နတ်လျောင်းကျောင်းအကန်ခက်ခတ်တိထားကိုးကွယ်ခဲ့တဲ့ဟိန္ဒူဘုရားကျောင်းတစ်ခုဖြစ်ပါတယ်။သဘညုဘုရားအနောက်ဘက်အေဒီ7ရာစုမှာတည်ထားခဲ့တယ်လို့ဆိုပါတယ်။ဘုရားအမတ်1639ဘေးမုတ်ကတ်နဲ့တခြားအပေါက်နေရာတွေကိုတွေ့ရပါဘူး။လေလျောင်းနေသောနယုတ်ကျောင်းနယ်လျောင်းကျောင်းဟုခေါ်တွင်ကြရန်ရှိပါတယ်။မင်းရဲ့စီးရဲပကြီးတွေလည်းမထင်မရှားဖြစ်ကုန်ကြပြီ။လေးဘက်လုံးမှာနှရုပ်တွေရှိပါတယ်။လေးရောင်ဝင်တဲ့အပေါက်တွေလည်းတွေ့ရပါတယ်။မိုးရွာရင်တော့မိုးပတ်လာတော့မသိ။ဖုံမဲ့တို့ရဲ့အတန်တွေလည်းကြားနေရတယ်။အပြင်မှာဘူးတော့ဘုရားလည်းရအေးနေပါပဲ။အထဲမှာကြဲကြဲဝုန်းဝုန်းလည်းရှိပါတယ်။လူလည်းမရှုပ်တော့အေးအေးဆေးဆေးလိလာတော့ပေါ့ပါလေ။နောက်ဘက်အပေါက်ကနေမဟာဇေဒီကိုနှမ်းဖူးလို့ရတယ်။ဘုရားကျောင်းရဲ့အတွင်းဘက်နေရည်လေးကိုလက်ပတ်ကြည့်ရအောင်။ဟုတ်စီထားတဲ့ပုံစံတွေ၊အင်္ဂလိပ်တွေ၊ကွာနေတာတွေ၊နေရည်ဆေးရည်ပကြီးတွေ၊ပျက်စီးနေတာတွေတွေ့ရပါလေ继续阿贝的对继续吧我刚刚就你吧嘞